လဲချောင်းရနေရင်ဘလို့လုပ်ရမလဲ။ရာဒီကူပြောင်းကာလတွေမှာရဲ့အေးတဲ့ဆောင်းရာဒီတွေမှာဆိုရင်ဒီလိုလဲချောင်းရလက္ခဏာတွေကမကြာခဏဆိုသလိုတွေ့ရတတ်ပါလေ။လဲချောင်းရရန်ချင်းဝေဒနာကိုလူတိုင်းခံစားရခုမှာပါ။လဲချောင်းနဲ့ကုတ်မရလို့ရနေတဲ့ဝေဒနာဟာခံရခက်ဆုံးပါပဲ။လဲချောင်းရချင်းဟာဓာတ်မတက်ခြင်းစတဲ့အကြောင်းမျိုးမျိုးကြောင့်ဖြစ်လာတဲ့ရောဂါလက္ခဏာဖြစ်ပါတယ်။လေချောင်းရရစေတဲ့အကြောင်းရင်းတွေကတော့ဓာတ်မတည့်မှုကြောင့်ဖြစ်ခြင်း၊နာစီခြင်း၊အစာအစာကြောင့်ဓာတ်မတည့်ခြင်း၊ဆေးဝါးနဲ့မတည့်ခြင်း၊ဘက်တီးရီးယားတို့မဟုတ်ဗိုင်းရပ်စ်ကူးစက်မှုဖြစ်ခြင်း၊ရေတက်ခန်းချောက်ခြင်း၊အချင်းပေါက်ခြင်း၊ရေတောက်နေခြင်း၊ပါဇက်ဟပြီးအိတ်တက်ခြင်း၊အေးမိခြင်းစတာတို့ကြောင့်လေချောင်းကိုရရန်စေတတ်ပါလေ။လေချောင်းရရန်ခြင်းဖြစ်စေတဲ့အကြောင်းရင်းကိုမူတည်ပြီးကုတလို့ရနိုင်ပါတယ်။တချို့အကြောင်းရင်းကြောင့်ဆိုရင်တော့အိမ်တွင်ကုတမှုလေးတွေနဲ့ကုတလို့ရပါတယ်။ကြားရည်ကိုလက်ဖက်စားစွန်းနဲ့တောက်ခြင်း၊စားရည်ဖြစ်ပလုတ်ခြင်းချင်းလေချောင်းရရန်ချင်းကိုတက်တာစေတဲ့ငုံစီပြားများငုံခြင်း၊နှာခေါင်းဖြန်းစီဖြန်းခြင်း၊ရေပူပူထိထားတဲ့ခွက်တဲလိန်မော်ရည်နဲ့ကြားရည်ကိုရောဆက်ပြီးတောက်ခြင်း၊စားရည်ပြုလုပ်ပေးခြင်းဖြင့်တက်တာစေနိုင်တယ်လို့ညဘက်အိမ်မရအောင်လေချောင်းရပြီးချောင်းဆိုးနေရင်တက်ကြွနဲ့ဆံဝင်များနဲ့ပြတ်တပြီးတော့ဆံဝင်ညွန်ချက်ချက်အတန်းလိုက်နာပေးဖို့လိုပါတယ်။လေချောင်းရရချင်းမဖြစ်စေရန်ကောက်ကွယ်နိုင်တဲ့နည်းလမ်းတွေကတော့ဆေးလေးတောက်ခြင်းကိုရှောင်ပါ။ဆီးမင်းများတောက်ပါ။အရက်တောက်ခြင်းရှောင်ပါ။လက်ကိုမတိချဆေးကြောပေးပါ။လေကောင်းလေတန်းရရှိသောနေရာမှာနေပါ။လေချောင်းရရချင်းရက်ရှည်နေပါကတက်ကြွနဲ့ဆံဝင်များနဲ့အမြန်ဆုံးကုသမှုခံယူပေးပါ။